မြစီမပရိသတ်များအားလုံးပဲမင်္ဂလာပါရှင်စက်တင်ဘာလ17ရက်နေ့မြစီမ News Hour မြစီမသတင်းအစီအစဉ်ကနေကြိုဆိုပါရစေကျမရွှေနွယ်ပါအခုကြည့်ရှုကြရမယ့်သတင်းတွေကတော့ထိုင်းဘက်မှာဖမ်းဆီးခံရပြီးတဲ့နောက်စကောက်စီတန်းအနှံခံရခြင်းအတင်းအဓမ္မစစ်သားစုဆောင်းနာကိုခံခဲ့ရတဲ့မြန်မာလူငယ်28ဦးအဆောင်စစ်သားတို့ကိုပြစ်ဒဏ်ကတနက်ယူဆောင်ထွက်ပြေးသွားကြတဲ့သတင်းစကောက်စီရဲ့လေကြောင်းတိုက်ခိုက်မှုတွေနဲ့ပြည်သူတွေပေါ်ကျူးလွန်နေတဲ့ဆစ်ရဆွေးမှုတွေကိုအိန္ဒိယနိုင်ငံတွေနဲ့နိုင်ငံတကာအဖွဲ့အစည်းတွေထံကိုပေးပို့သွားမယ်လို့ညီနောင်မမိတ်သုံးဘွယ်ထုတ်ပြန်လိုက်တဲ့သတင်းစကောက်စီအာဏာသိမ်းပြီးတဲ့နောက်ပိုင်းမှာမြန်မာနိုင်ငံဘက်ကနေအိန္ဒိယကိုငွေရစေတက်ဆောင်မှုပိုများလာတဲ့သတင်းနဲ့ခင်ဦးမဒေသခံ 2,000 ကျော်ဆစ်ဆောင်နေရပြီးစားနပ်ရိက္ခာနဲ့ဆေးဝါးတွေလိုအပ်နေတဲ့သတင်းအပါအဝင်တခြားရေးကြီးသတင်းတွေနဲ့စိတ်ဝင်စားပွဲသတင်းတွေကိုတင်ဆက်ပေးသွားမှာပါရှင်ထိုင်းနိုင်ငံမှာဖမ်းဆီးခံရပြီးတဲ့နောက်မြန်မာနိုင်ငံဘက်ကိုပြန်ပို့ချိန်မှာစကောက်စီကအတင်းအဓမ္မစစ်သားစုဆောင်းနာကိုခံခဲ့ရတဲ့မြန်မာလူငယ်28ဦးကလေ့ကျင့်ရေးတပ်ကိုပို့ဆောင်ခံရချိန်လမ်းမှာစကောက်စီတပ်သားတွေကိုပြန်လည်ခုခံပြီးထွက်ပြေးလာတယ်လို့သတင်းရရှိပါရယ်ထိုင်းနိုင်ငံမှာအကြမ်းမျိုးမျိုးကြောင့်ဖမ်းဆီးတာကိုခံခဲ့ရပြီးတဲ့နောက်ထိုင်းအစိုးရဘက်ကနေမြန်မာအစိုးရထံကိုပြန်လည်အနှံ့တဲ့အချိန်မှာစကောက်စီကအတင်းအဓမ္မစစ်သားစုဆောင်းလိုက်တာဖြစ်ပါရယ်ပြီးခဲ့တဲ့စက်တင်ဘာ9ရက်နေ့ကအတင်းအဓမ္မဖမ်းဆီးခံရပြီးပလောမြို့နယ်တိုင်းဖို့ဆက်နေလေ့ကျင့်ရေးကြောင်းကိုပို့ဆောင်ခံခဲ့ရတာဖြစ်ပါတယ်။အဲဒီနောက်မှာတော့ဒီလူငယ်တွေကပလောမြွနဲ့ခန်းနီးရွာအနီးပင်လယ်ပြင်မှာလေအဆောက်နှစ်ယောက်ကိုတိုက်ခိုက်ပြီးတဲ့နောက်ထွက်ပြေးလာတာလို့ဒေတာရင်းသတင်းအချက်အလက်တွေကိုဖော်ပြပေးနေတဲ့ Quick ကလူသတင်းကဖော်ပြထားပါတယ်။စစ်သားအဆောက်နှစ်ယောက်ကိုတက်တက်ပြီးတဲ့နောက်မှာတနက်ယူဆောင်ကထွက်ပြေးလာခဲ့ပြီး KNU ရဲ့တရင်ခွနစ်တက်ခွဲ၅ထံမှာတွားရောက်ခိုးလုံနေကြတယ်လို့သိရပါတယ်။ထိုင်းနိုင်ငံဘက်မှာအကြောင်းမျိုးမျိုးကြောင့်ဖမ်းဆီးခံနေရတဲ့မြန်မာပြည်သူတွေကိုထိုင်းဆိုရကနေဆက်ခိတ်တွေကနေတဆင့်မြန်မာစစ်ကောင်စီထံကိုလွှဲပြောင်းပေးရလေးရှိပါတယ်။ဒီလိုလွှဲပြောင်းရရှိလာတဲ့လူတွေကိုစစ်ကောင်စီကနေရက်မပြောင်းစေတော့ဘဲအတင်းအဓမ္မစစ်သားစုဆောင်မှုတွေရှိနေတာဖြစ်ပါတယ်။မြန်မာလူငယ်တွေကပြီးခဲ့တဲ့ February 10ရက်နေ့ကအတီးပြုလိုက်တဲ့ပြည်သူ့စစ်မှုထမ်းဥပဒေကိုရှောင်ရှားလိုကြတာကြောင့်နိုင်ငံကနေထွက်ခွာခဲ့ကြတာလည်းဖြစ်ပါရဲ့ရှင်စကောင်းစီကလေကြောင်းတိုက်ခိုက်ပြီးပြည်သူလူထုကိုတပ်ဖြတ်နေတာအပါအဝင်ဆရာဆွန်မှုလူသားမျိုးနွယ်အပေါ်ကျူးလွန်နေတဲ့ပြစ်မှုတွေကိုအကြမ်းဖက်တိုက်ခိုက်မှုလုပ်ရက်တွေကိုမှတ်တမ်းတင်ထားရှိပြီးအိန္ဒိယနိုင်ငံတွေနဲ့နိုင်ငံတကာအဖွဲ့အစည်းတွေထံကိုပေးအပ်သွားမှာဖြစ်တယ်လို့မြောက်ပိုင်းညီနောင်မမိတ်သုံးဘွယ်ကပူးတွဲထုတ်ပြန်ထားပါတယ်။ဆစ်ရှုံးနေတဲ့စကောင်းစီကနိုင်ငံအနှံ့မှာလေကြောင်းကနေနေစဉ်ရက်ဆက်ပုံကျက်တိုက်ခိုက်နေတဲ့လုပ်ရက်တွေနဲ့ပတ်သက်ပြီးညီနောင်မမိတ်သုံးဘွယ်ကစက်တင်ဘာ10ရက်နေ့မှာသတင်းထုတ်ပြန်လိုက်တာဖြစ်ပါတယ်။စကောင်းစီရဲ့လေကြောင်းတိုက်ခိုက်မှုတွေကြောင့်မြန်မာနိုင်ငံအနှံ့အပြားကအပြစ်မဲ့ကလေးလူကြီးကိုဝင်ဆောင်စတဲ့အရတားတွေအပါအဝင်ညီနောင်သုံးဘွယ်ထံမှစစ်တုံးမှန်အဖြစ်ရှိနေတဲ့စကောက်စီတပ်ဖွဲ့ဝင်နဲ့တပ်မိသားစုတွေပါတည်ဆုံတရားရမှုတွေဖြစ်ပျက်နေရလို့အသိပေးထားပါတယ်။ဒီလိုအကြမ်းဖက်လုပ်ရမျိုးစုံကိုနေ့စဉ်ပုံစံအမျိုးမျိုးနဲ့ကျူးလွန်နေတဲ့စစ်ကောင်စီခေါင်းဆောင်တွေရဲ့အမိန်ပေးတာဝန်ပေးတာကိုခံရတဲ့လေတရဲတွေအနေနဲ့လည်းအခုလိုအကြမ်းဖက်တိုက်ခိုက်မှုတွေမှာပူးပေါင်းဆောင်ရွက်တာမျိုးမလုပ်ကြဖို့အတွက်ညီနောင်သုံးဘွယ်ကတိုက်တွန်းထားပါတယ်။စကောက်စီရဲ့လုပ်ရတွေကိုသတိထားဆောင်ကြည့်ဖို့နဲ့မြန်မာနိုင်ငံတဝန်းလုံးကပြည်သူလူထုတရက်လုံးအနေနဲ့စကောက်စီရဲ့လေကြောင်းအန္တရာယ်ကိုသတိထားကြဖို့ကိုလည်းတိုက်တွန်းထားပါတယ်။စကောက်စီကအေအေထိန်ချုပ်ထားတဲ့ပေါတော်မျိုးကိုစက်တင်ဘာ10ရက်နေ့ကလေကြောင်းတိုက်ခိုက်ခဲ့တာကြောင့်စကောက်စီအရာရှိစစ်တုံးမှန်အပါဝင်3မှန်9ဦးအရတား10ဦးစုစုပေါင်း18ဦးသေဆုံးခဲ့ရပါတယ်။ဒါအပြင်မနေ့ကစက်တင်ဘာ9ရက်နေ့မှာလည်းမောင်နှမမျိုးနယ်ကိုစကောက်စီကလေကြောင်းတိုက်ခိုက်ခဲ့တာကြောင့်အေအေကဖမ်းဆီးရရှိထားတဲ့စကောက်စီရဲ့တပ်ဖွဲ့ဝင်တွေအပါဝင်အကျဉ်းသား50ကျော်သေဆုံးကအများပြားဒဏ်ရာရရှိခဲ့ကြပါတယ်။ဒါအပြင်ရှမ်းပြည်နယ်မြောက်ပိုင်းက MNDA ထိန်းချုပ်ထားတဲ့လာရှုံမြို့ကိုလည်းစက်တင်ဘာ10ရက်နေ့နဲ့9ရက်နေ့ကလေကြောင်းတိုက်ခိုက်ခဲ့တာကြောင့်အရသာပြည်သူ12ဦးဒဏ်ရာရကအဆောက်အဦတွေနဲ့ကားတွေပျက်စီးမှုများပြားခဲ့ပါတယ်။စက်တင်ဘာ6ရက်နေ့ကလည်း DNL ထိန်းချုပ်ထားတဲ့အနှံခမ်းမြို့ပေါ်ကိုစစ်ကောင်စီကလေကြောင်းတိုက်ခိုက်ခဲ့တာကြောင့်ကလင်းငယ်အပါအဝင်ပြည်သူ17ဦးထပ်မံတိုက်ဆုံးခဲ့ရက12ဦးဒဏ်ရာရရှိခဲ့ရပါတယ်ရှင်။အိန္ဒိယနိုင်ငံမီဇိုရမ်ပြည်နယ်မှာ၈လအတွင်းမြန်မာနိုင်ငံဘက်ကနေတည်ဆောင်လာတဲ့မူရစေဝါမျိုးစုံအပါအဝင်ကီလိုဂရမ်1300လောက်ပမာဏရှိတဲ့မူရစေတွေကိုဖမ်းဆီးနိုင်ခဲ့ပြီးတော့စစ်တပ်အာဏာသိမ်းပြီးနောက်ပိုင်းမီဇိုရမ်ပြည်နယ်အတွင်းကိုမြန်မာနိုင်ငံဘက်ကနေမူရစေတွေပုံမဝင်ရောက်လာကြောင်း All India Radio ကထုတ်ပြန်ထားပါတယ်။မီဇိုရမ်ပြည်နယ်ရဲ့တပ်ဖွဲ့နဲ့ရင်းမျိုးဌာနနှစ်ခုက2024ခုနှစ်ဇန်နဝါရီလကနေ August လအတွင်းမှာဖမ်းဆီးရရှိထားတဲ့စည်ရင်းကိုစက်တင်ဘာ10ရက်နေ့မှာထုတ်ပြန်ကြေညာလိုက်တာဖြစ်ပါတယ်။ဒီရှိလာအတွင်းမှာဘိန်းဖြို63ကီလိုဂရမ်မက်သာဖက်တမင်း409ကီလိုဂရမ်ဆေးကြော932ကီလိုဂရမ်အပါအဝင်စုစုပေါင်းမူရစေဝါမျိုးစုံ1280ကီလိုဂရမ်ဖမ်းဆီးရရှိခဲ့တာဖြစ်ပြီးဆေးကြော်ကလွဲပြီးတော့ကျန်တဲ့မူရစေဝါတွေကမြန်မာနိုင်ငံဘက်ကတည်ဆောင်လာလို့ဆိုထားပါတယ်ဖမ်းဆီးရမယ့်မူရစေဝါတွေနဲ့ပတ်သက်ပြီးတော့မီဇိုရမ်ပြည်နယ်ရဲတပ်ဖွဲ့ကအမှုပေါင်း248မှုနဲ့ဆွဲချက်တင်ထားပြီးလူပေါင်း331ဦးကိုဖမ်းဆီးထားလို့သတင်းထုတ်ပြန်ထားပါတယ်ဖမ်းဆီးရမိထားတဲ့မြန်မာနိုင်ငံသားအရေးအတွက်
တ်ကိုတော့တိကျဖော်ပြထားတာမရှိပါဘူး။မြန်မာနိုင်ငံမှာစစ်တပ်ကအာဏာသိမ်းပြီးနောက်ပိုင်းမြန်မာနိုင်ငံဘက်ကနေမှုရဲ့စေဝါတွေကမီဇိုရမ်ပြည်နယ်အတွင်းကိုပုံမှန်ဝင်ရောက်လာနေတယ်လို့ဒေသအာဏာပိုင်တွေကယူဆကြောင်းကိုလည်းအိန္ဒိယအစိုးရရဲ့သတင်းဌာနဖြစ်တဲ့ All India Radio ရဲ့ကြေညာချက်မှာဖော်ပြထားပါတယ်။မီဇိုရမ်ပြည်နယ်ကချင်းပြည်နယ်နဲ့နယ်နိမိတ်ချင်းထိဆက်နေပြီးတော့အခုလိုမှုရဲ့စေဝါတွေဖမ်းမိနေတဲ့အပေါ်မြန်မာစစ်ဘေးရှောင်တွေကလည်းစိုးရိမ်နေကြပါတယ်။စစ်ကောင်စီထိန်းချုပ်ထားတဲ့ဒေသတချို့မှာစစ်ကောင်စီနဲ့ပြူစောထိတွေပူးပေါင်းပြီးဝင်ရစေဝါရောင်းဝယ်မှုတွေရှိနေတယ်လို့ကလေးမြို့နယ်ကပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်တို့ကလည်းပြောပါတယ်။မီဇိုရမ်ပြည်နယ်မှာမြန်မာနိုင်ငံဘက်ကစစ်ဘေးရှောင်3000လောက်ရှိနေတယ်လို့ဒေသအာဏာပိုင်တွေကထုတ်ပြန်ထားပေမဲ့လည်းလက်တွေ့မြေပြင်မှာတော့9000နီးပါးလောက်ရှိနေတယ်လို့အကူအညီပေးရေးအဖွဲ့တွေကပြောပါတယ်။ပြည်နယ်အတွင်းမှာမူရစေဝါသုံးဆွဲမှုကိုဥပဒေနဲ့တားမြစ်ပိတ်ပင်ထားပြီးရဲတပ်ဖွဲ့နဲ့လူမှုအဖွဲ့အစည်းတွေကပြင်းပြင်းထန်ထန်တိုက်ဖျက်နေကြပါတယ်။မီဇိုရမ်ပြည်နယ်မှာပြီးခဲ့တဲ့2023ခုနှစ်အတွင်းမူရစေဝါ283ဦးရှိခဲ့ပြီးလူပေါင်း385ဦးဖမ်းဆီးရရှိခဲ့ကဒီထက်မှမြန်မာနိုင်ငံသား55ဦးပါဝင်နေတယ်လို့မီဇိုရမ်ပြည်နယ်ရဲတပ်ဖွဲ့ထုတ်ပြန်ချက်အရသိရပါတယ်ရှင်။စကိုင်းတိုင်းကေဦးမြို့နယ်အနောက်ချမ်းကြီးရွာ20လောက်ကဒေသခံ2000ကျော်ဆစ်ဆောင်နေရတာကရသက်တစ်ပတ်3ပတ်ကျော်ကြာမြင့်လာပြီးဖြစ်တာကြောင့်စားနေရခါနဲ့ဆေးဝါးတွေအကူအညီလိုအပ်နေတယ်လို့အကူအညီပေးနေတဲ့ဒေသရင်းအဖွဲ့အစည်းတွေထံကသိရပါဗျ။လော်လဲကြီးအဖွဲ့တွေကမတောင်းလာပြူရွာကိုဝင်ရောက်တိုက်ခိုက်ခဲ့တဲ့ဩဂတ်လ18ရက်နေ့ကစတင်ကဆစ်ဆောင်နေကြတာဖြစ်ပြီးတော့စက်တင်ဘာ1ရက်နေ့မှာကမ်ဘလူးနယ်ဘက်ကနေရောက်လာတဲ့ဆစ်ကောင်စီရဲ့ဆစ်ကြောင်းကြောင့်နေရာမပြန်နိုင်သေးပဲအကူအညီလိုအပ်နေတာဖြစ်တယ်လို့ Helping Sources ကေဦးအဖွဲ့ရဲ့တာဝန်ခံကိုငင်းချန်းကပြောပါဗျ။အခုရပိုင်းအတွက်မှာမုံတိုင်းကြောင့်မိုးရွာသွန်းနေပြီးတော့ဆစ်ဆောင်တွေအနေနဲ့မိုးလီမလုံးတဲ့ဒဲရီမှာနေထိုင်နေကြရတဲ့အတွက်ဖြားနာတာတွေလည်းရှိနေလို့သိရပါဗျ။ခေဦးမြနယ်အတွက်မှာရောက်ရှိနေတဲ့စစ်ကောင်စီရဲ့စစ်ကြောင်းကတော့950ဆရာတော်ဦးဝတော်လောက်ခန့်ပြုံနဲ့စစ်ကောင်စီတပ်ဖွဲ့ဝင်တွေပူးပေါင်းထားတဲ့အင်အား150လောက်ပါတဲ့စစ်ကြောင်းဖြစ်ပြီးစက်တင်ဘာ1ရက်နေ့ကစတင်ကစက်တင်ဘာ10ရက်နေ့အထိကြီးရွာ10ရွာထပ်မံကိုမီးရှို့ဖျက်ဆီးထားတယ်လို့သိရပါဗျ။စစ်ကောင်စီရဲ့စစ်ကြောင်းကခေဦးမြနယ်အတွက်မှာရှိတဲ့ငကြိုင်းအင်ဂျင်ပင်စော့ကြီးတနက်စိန်ဖန်ကားကုန်းပေါတော့နှွဲတွင်စီဆောင်လေးမတောင်းကြီးရွှေကပေါတင်တုံဂျပုစေတုတ်တရဆတဲ့မျိုးတွေကိုနေ့စဉ်ရက်ဆက်မိရှို့ဖြစ်စင်းနေတာဖြစ်တယ်လို့ People Defense Comrade အဖွဲ့ထံကလည်းသိရပါဗျ။ခေဦးမြို့နယ်အတွင်းမှာမိပတ်ရှုံနေတဲ့အဲ့ဒီစစ်ကောင်စီစစ်ကြောင်းကိုဒေသကာကွယ်ရေးတပ်ဖွဲ့တွေကမိုင်းဆွဲတိုက်ခိုက်မှုတွေရှိနေပေမဲ့လည်းထိခိုက်မှုအခြေအနေသေးစိတ်ကိုတော့မသိရပါဘူး။စစ်ဆောင်ပြည်သူတွေကဒေသရင်းအဖွဲ့အစည်းတွေကအကူအညီဆောင်ရွက်ပေးနေပေမဲ့လည်းလူဦးရေများပြားတာနဲ့စစ်ဆောင်ရတဲ့အချိန်ကြာမြင့်လာတဲ့အတွက်လိုအပ်ချက်များစွာရှိနေတယ်လို့သိရပါဗျ။နောက်ဆုံးသတင်းအနေနဲ့ကချင်ပြည်နယ်ဘက်ကသတင်းကိုကြည့်အောင်ပါကချင်ပြည်နယ်ဖားကတ်မြို့ဆိုင်းတောင်မှာတိုက်ပွဲတွေဆက်လက်ပြင်းထန်နေပြီးစက်တင်ဘာ10ရက်နေ့မိုးလွယ်ပိုင်းမှာစစ်ကောင်စီတပ်ကဖားကတ်ပြူဟာကုန်းကိုပစ်ခတ်လိုက်တဲ့လက်နက်ကြီးစထိမှန်ပြီးတော့ဆိုင်းတောင်ဘက်ကပြည်သူ၄ဦးထိခိုက်ဒဏ်ရာသွားတယ်လို့ဖားကတ်ဒေသခံတွေကပြောပါရယ်ဒါအပြင်ဆိုင်းတောင်မှာရှိတဲ့နေအိမ်ပေါ်မှာလည်းလက်နက်ကြီးထိမှန်မှုတွေရှိနေပြီးအရင်အတွက်ကိုမသိရသေးပဲမီးလောင်ပျက်စီးမှုတွေရှိနေတယ်လို့ဒေသခံတွေကပြောပါရယ်ဆိုင်းတောင်မှာပြီးခဲ့တဲ့စက်တင်ဘာ9ရက်နေ့ကစတင်ပြီးတော့စစ်ကောင်စီတပ်နဲ့ KIA ပူးပေါင်းတပ်တွေကြာမှတိုက်ပွဲတွေပြင်းထန်နေတာလည်းဖြစ်ပါတယ်။ဖားကန့်ပြူအကုံကနေအင်အား100ကျော်နဲ့ဆိုင်းတောင်တဲကိုစီးနှင်းဝင်ရောက်လာတဲ့စစ်ကောင်စီရဲ့စစ်ကြောင်းကိုမြို့ပြန်ကနေ KIA PDF ဖူးပေါင်းတပ်ဖွဲ့တွေကပိတ်ဆို့တိုက်ခိုက်နေတာဖြစ်ပါတယ်။မနေ့ကလည်းနေရောညပါနှစ်ဖက်ပြင်ထိတွေ့တိုက်ပွဲတွေပြင်းထန်ခဲ့ပြီးတော့အလံဖြူထောင်ပြီးထွက်ပြေးတိမ်းရှောင်ခဲ့ရတဲ့ပြည်သူတွေလည်းရှိသလိုပိတ်မိနေတဲ့ပြည်သူတွေလည်းရှိနေသေးကြောင်းသိရပါဗျ။တိုက်ပွဲတွေဆက်လက်ပြင်းထန်လာနိုင်မွယ်ရှိတဲ့ဆိုင်းတောင်မှာစက်တင်ဘာ10ရက်နေ့ကပိတ်မိနေတဲ့ပြည်သူတွေအတွက်ညှိနှိုင်းမှုလာရောက်တဲ့ကချင်ငင်းငင်းအကျိုးတော်ဆောင်အဖွဲ့ PCG ရဲ့အဖွဲ့ကောင်းဆောင်ဦးရွက်စော်ခေါင်ကလည်းတနက်နဲ့ပြစ်ခတ်ခံရပါသေးတယ်။ဦးရွက်စော်ခေါင်ကိုစစ်ကောင်စီတပ်ဖွဲ့ကပြစ်ခတ်လိုက်တာလို့လည်းဒေသခံတွေကပြောပါတယ်။ဒုထဏနာမှာကြည်စံတရားရသွားပြီးတော့အသက်အန္တရာယ်ဆိုရင်ဆရာမရှိဘူးလို့ဦးရွက်စော်ခေါင်နဲ့နှိဆက်သူတွေကပြောပါတယ်ရှင်။မြစီမနျူးစ်အဝါမြစီမသတင်းစီစဉ်ကိုတင်ဆက်ပေးခဲ့တာဖြစ်ပါတယ်။ကြည့်ရှုအားပေးကြတဲ့ပရိသတ်များအားလုံးကိုကျေးဇူးတင်ပါတယ်ရှင်။